MBH line တိပိဆက်မှုနဲ့ပတ်သက်ပြီးတော့တိုင်းခြားမှုတွေဟာတရက်ကိုအမှုပေါင်း203ကြာခန့်ရှိတယ်လို့ MBH line တွေအတွက်စေတနာဝန်ထမ်းတွေကိုစီမံခောက်ခွဲပေးနေတယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးနေဖုံးလည်းရဲ့ပြောကြားချက်အရသိရပါဗျ။ MBH line တိပိဆက်မှုနဲ့ပတ်သက်ပြီးအများဆုံးတိုင်းခြားမှုတွေကတော့ရင်လုံလောက်စွာမရရှိပဲလူတွေပုံနေတဲ့ကိစ္စ၊ရင်စည်းကပိုတောင်းတဲ့ကိစ္စ၊ရင်မောင်းတွေကပြိုင်မောင်းတဲ့ကိစ္စတွေအဓိကပါဝင်တာဖြစ်တယ်လို့သိရပါဗျ။တိုင်းခြားမှုတွေလက်ရှိမှာအမှုတထောင်တော့ရှိနေပြီးတိုင်းရဲ့ဖြစ်ချင်းတော်မျိုးရှိတယ်လို့တချို့ကမှတ်တမ်းအဖြစ်ထားရှိပြီးတက်ဆိုင်ရာဝင်ကြီးကိုတင်မြတာမျိုးတွေဆောင်ရွက်နေတယ်လို့ MBH ရင်လိုင်းစစ်တမ်းတော်ဝန်ထမ်းတွေကိုစီမံခန့်ခွဲပေးနေတဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးနေဖုံးလည်းကပြောပါဗျ။အခုပြီးခဲ့တဲ့၄ရက်အတွင်းမှာတော့ကျွန်တော်ထင်တယ်1000နီးပါးလောက်ရှိတယ်။အဲ့ဒီမှာအများဆုံးကတော့ဒီရင်နေလုံလောက်လောက်မတားလို့လူတွေပြုံနေတဲ့ကိစ္စမျိုးတွေမပြီးတော့ပတ်စံကားကပို့တောင်းတဲ့ကိစ္စတွေပြည့်ကံမှာဒီတိုင်းကားသမားတွေကအရင်လိုပဲပြိုင်မောင်းတာတို့လူကြော်တက်တာတို့အဲ့လိုမျိုးအဲ့လိုကိစ္စမျိုးတွေအဲ့အဲ့ဒါတွေတော့ဒီအိတ် complaint တွေများပါတယ်အဲ့တော့ကျွန်တော်ဒီမှာဓာတ်ရိုက်ဖြည့်ရှင်းလို့ရတဲ့ဟာတွေကိုလည်းပဲကျွန်တော်ဒီရှင်းကုမ္ပဏီတွေနဲ့ပတ်ပူးပေါင်းပြီးတော့ဓာတ်ရိုက်ဖြည့်ရှင်းတယ်ဖြည့်ရှင်းလို့မရတဲ့ဟာတွေအကုန်လုံးတော့ record လုပ်ထားတယ်ပြီးရင်ကျွန်တော်တို့ကတနေ့ပြီးရင်တနေ့ကျွန်တော်တို့ဒါသက်ဆိုင်ရာဒါဝန်ကြီးကိုလည်းကျွန်တော်တို့ပို့ဖို့နေပါတယ်အဲ့တော့ဒီနေ့ဆိုရင်လည်းဒီနေ့မှလည်းစီဝေးရှိအောင်မယ်လို့ပြီးရကြအောင်လို့ဒီနေ့9ရက်စာပြီးသွားပြီဆိုရင်လည်း9ရက်စာရသမျှ information တွေအကုန်လုံးသက်ဆိုင်ရာစုအဖွဲ့ကိုပို့သွားမှာတိုင်းခြားမှုတွေကိုလက်ခံတဲ့နေရာမှာတိုင်းခြားစာတွေကိုတိကျလက်ခံဖို့လိုပြီးပြန်လည်ဖြည့်ရှင်းပေးရမှာလဲစနစ်တကျပြန်လည်ဖြည့်ရှင်းပေးဖို့လိုတယ်လို့သိရပါတယ် MBH ရင်လိုင်းစစ်တနာဝန်ထမ်းတွေအနေနဲ့လည်းမြို့နယ်တိုင်းကစစ်တနာဝန်ထမ်းတွေစီက MBH ရဲ့နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေကိုစုဆောင်းပြီးသက်ဆိုင်ရာအာဏာပိုင်စီတင်မြှောက်သွားမှာဖြစ်တယ်လို့ MBH ရင်လိုင်းစစ်တနာဝန်ထမ်းတွေကိုစီမံခန့်ခွဲပေးနေတဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးနေဖုံးလည်းကပြောပါတယ်ကျွန်တော်ဒီ volunteer team နေနဲ့ကတော့ဒီမှာလာတဲ့ complaint တွေရှိတယ်ပြီးရက်ကမှကျွန်တော်တို့ရတာတဲ့ volunteer တွေမြို့နယ်တိုင်းမြို့နယ်တိုင်းမှာချတာတဲ့ volunteer တွေရရှိရနေပြီးတော့ရတာတဲ့ information တွေရှိအဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့စုပြီးတော့ဒါအကြံပြုစာတစ်စောင်ပုံစံမျိုးပေါ့နော်ပြုစုပြီးတော့ဒါကျွန်တော်တို့တက်ဆိုင်ရအာဏာပိုင်တွေကိုတင်သွားမှာပါရန်ကုန်တိုင်းဒေသကြီးအတွင်းမှာ MBH ရင်လိုင်းတွေကို January 16ရက်ကစတင်ပြီးရင်လိုင်း90မှာအစီးရ3000ခန့်နဲ့ပြည့်စွက်ခဲ့တာဖြစ်ပြီးလာမယ့် February လကုန်မှာရင်လိုင်းအသစ်တွေထပ်မံပြည့်စွက်ပြီးသွားမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုတော့ဆန်နွန်နူးပြူကအာကာတူတူကပေးပို့ထားတာဖြစ်ပြီးကျမခိုင်သစင်ကတင်ဆက်ထားတာပါ